จ้าแกติตะเกร่อดาริก็ดีโลผิดละနိုင်มั้ยไอ้กระเดะก็จม้าตริชามีบ่กาวเนตั้วหยังญิม่าลิพี่อีเจ้าเนติยะตันเนโลโกจีอ่ะแล่นเปียวณีจิงมาจม้ารุบีนาก็จาย้วยอ้งอ้งนี่หล่นนี่ดาโอจ่วยเดโกยีอ่ะตู้อปูเนตู้โมตริชามีเดปုံบ่ป่ออูดีโลเปียวลุจม้าเลยอปูบ่ชีดาတော့บ่ฮู้ဒါပေမဲ့ကြာရွက်စိမ့်စိမ့်မောင်မောင်နေတော့မှတယောက်ယောက်ရှိနေတယ်။အဲ့ဒီတယောက်ယောက်ကကျမကိုတနည်းနည်းနဲ့ဆက်သွယ်နေတာကျမခံစားရတယ်။အဲ့ဒီခံစားချက်ကလည်းတိတ်အားကောင်းတာမို့ဖြစ်နေတဲ့ကိစ္စတွေတော့ကျမမေ့သွားတယ်။တားရေသမီးရေဖေးခေါ်နေတာထူပါအောင်။ဒါတို့ဒီနားရှိတယ်ဆိုတာခြေရာတွေတွေ့ရနော်။လာပါအောင်ကလေးတို့ရဲ့။ဖေးကြီးအတန်မဆုံးခင်မှာတင်မဲကိုကြီးကကျမကိုထားခဲ့ပြီးထွက်သွားဖို့အသင့်ဖြစ်နေပြီ။သွားရအောင်ဟာငါမခံစားနိုင်တော့နေလဲလိုက်ခဲ့တော့လို့ပြောပြောဆူဆူနဲ့ကိုကြီးကကမ်းပေါ်တက်သွားတယ်။နေခုချိန်မှာတော့စဉ်းစားဖို့အချိန်များကြီးရတာမို့ဒီကိစ္စတွေကိုကျမထပ်တလဲလဲစဉ်းစားတယ်။ပြီးတော့ကျမသိတဲ့လူတွေဘာတွေဖြစ်နေမလဲဆိုတာစဉ်းစားတယ်။အစင်းစားမိဆုံးလူကတော့ကိုကြီးနေရာပေါ့။အဖေကိုချစ်တဲ့တာဝန်နဲ့ဝတ္တရားတွေကိုမြင်တတ်တဲ့မိသားစုဝင်တယောက်အနေနဲ့အနစ်နာခံတဲ့တဲ့အပိုင်းတွေကိုနားလည်တတ်တဲ့ကိုကြီးနေရာပေါ့ဖြစ်နိုင်တာကတော့ဘလို့အဆိုးတွေပဲဂျုံလာလာကို့ရွေးချယ်မှုနဲ့ကိုကျင့်တတ်အောင်ကြိုးစားဖို့သူနောက်မဆုံးမအောင်တည်တယ်ဒါရီသမီးတွေပဲရနိုင်မလားဂျုံဘဝအစီကံဘဝကတသက်လုံးလွတ်ပါမလားဆိုတာစဉ်းစားမိတယ်နောက်မိကြီးကိုလည်းကျွန်မလွမ်းမိတယ်ကျမတို့ကိုတခြားတယောက်စီကိုပေးပြလိုက်ဖို့ဆိုတာမိကြီးရှိနေဘလူနီးနဲ့မှလက်မခံဘူးမှန်းတော့သိကြတယ်။တခါကကျမနဲ့ကိုကြီးတို့ဒီတော့အနီးနားတဝိုက်တူတူပုံတန်းကစားတော့ကအပေါင်းလွန်ပြီးပြန်မထွက်လာနိုင်တော့ရင်နတ်တွေဘာတွေကကြီးစဲတဲ့သဘောအနေနဲ့ဖွက်ထားတတ်တယ်လို့မိကြီးပြောဘူးလား။ခုခါဒီမှာပို့တတိယလာတယ်။အဲ့ဒီတုန်းကတော့တသက်ချောင်းလန့်ဖို့ပဲထင်မိတယ်။ခုလည်းထင်တော့ထင်တော့မှဒါပေမဲ့ဘလူပဲဖြစ်ဖြစ်မိကြီးတို့တော့နေကောင်းနေဖို့ပဲမျှော်လင့်နေ။ဖေးကြီးကြောင့်တော့ جماعه မစင်စားမိဖို့ပဲကြိုးစားတယ်။ဒီမှန်းချက်ကြီးကြီးမားမားတစ်ခုအတွက် جماعه တို့ကိုပေးလိုက်ရတော့မယ်ဆိုတဲ့အကြောင်းဖေးကြီးကတမနက်ခင်းလုံးရှင်းပြခဲ့တော့ကဆို جماعه အသေးစိတ်ဆက်မကြားနိုင်တော့အောင်ဝမ်းနေခဲ့စိတ်နာခဲ့တာလေ။ခုတော့ဖေးကြီးလည်းသူ့နီးသူ့ဟန်နဲ့အဆင်ပြေနေလောက်ပြီထင်ပါတယ်။နောက်ထပ်စင်စားမိတာကတော့အဲ့ဒီကောင်မလေးအကြောင်းပဲ။ကိုကြီးကကြာခံနေရပြန်တက်ဖို့သွားတော့မှဘေးကကြာရွက်ယူရီကြာကတယောက်ယောက်တဖြည်းဖြည်းထိုးထွက်လာတယ်။ကြီးလိုက်တော့အဲ့ဒါကျမပဲ။သားရေသမီးရေကန်ဆက်ကဖေကြီးတံမဲ့ကိုကြီးနဲ့မတွေ့တယ်သိဘူးထင်တယ်။ကျမပဲမဲ့ကျမနဲ့ချွတ်ဆွတ်တူနေတဲ့တယောက်။ကျမဝတ်ထားတဲ့ဝတ်စားတွေဝတ်ထားပြီးကျမလိုပဲရေရီစုံနေတဲ့တယောက်ပဲ။သူကကျမနာတရွေ့ရွေ့တိုးကပ်လာတယ်။သားလေးသားသားညီမရောကိုကြီးကိုဖေးကြီးတွေ့သွားပြီ။ကျမနဲ့တူတဲ့တယောက်မျက်နှာမှာတွေ့နေရတာကျမလိုမပျော်ရွှင်မှုမျိုးပဲ။သူကကျမဆိုတာဒီချက်ပိုတည်ကြတဲ့အထောက်ထားမရှိတော့ဘူး။အဲ့ဒီကျမကစကားတစ်ခွန်းမှမပြောဘဲကျမပခုံးကိုလှမ်းထိဖို့သူ့လက်တွေကိုလှမ်းလိုက်တယ်။သူ့အသားနဲ့ထိလိုက်တဲ့အဲ့ဒီခဏမှာပဲအကုန်လုံးကတိတ်ဆိတ်သွားတယ်။ပဝင်ကျင်အဖြစ်ပြက်တွေအချိန်တွေလည်းရပ်တန့်သွားတာကျမခံစားမိတယ်။သူနဲ့အပေးယူတခုလို့ပို့ကျမကိုကမ်းလှမ်းနေတယ်ဆိုတာကိုဘာသာစကားတခုခုနဲ့ဆက်သွယ်ပြောတယ်လို့မျိုးကိုနားလည်လိုက်တယ်။ဒီလောက်တိတ်ဆိတ်ရှိကြနေတဲ့အတော်အတွင်းမှာကိုပဲနားလည်လိုက်တာ။လေသဘောတူညီချက်အတိုင်းကောင်းမလေးကကျမအဖြစ်နဲ့ဖေးကြီးစီပြန်သွားပြီးကျမကအခုဒီအချိန်ကာလမရှိတခြားသူမရှိဘာမှမရှိတဲ့နေရာမှာနေထိုင်ရဖို့ဖြစ်လာတယ်။အချိန်နေဘလောက်ကြာသွားပြီလဲဆိုတာကျမမသိဘူး။ကြာကျမလည်းကြာမှာ။ကျမကဒီမှာဆက်ရှိနေတဲ့ကာလတစ်လျှောက်လုံးမှာဟိုကလေးမကရေစက်ကဖေးကြီးစီမရောက်သေးတာဖြစ်ချင်းဖြစ်မယ်။ဒါမှမဟုတ်ဖေးကြီးရောမိကြီးရောဟိုကလေးမရောအားလုံးတည်သွားပြီးဘဝတွေထပ်ဖြစ်ခဲ့ရင်ပေါ့လေ။ဖေးကြီးကလည်းအဲ့ဒီမှာသူ့ရဲ့ရည်မှန်းချက်ကိုအကောင့်ထဲပေါ်သွားနိုင်ခဲ့တာမျိုးဖြစ်ရင်လည်းဖြစ်မယ်။အကောင့်ထဲမပေါ်နိုင်မဲ့အရေးနှိပ်သွားမယ်ဆိုရင်ရောဒါလည်းဖြစ်နိုင်တာပဲအဲ့ဒါတွေအကုန်ဖြစ်ပြီးလို့တခြားကာလကြီးတစ်ခုခုတောင်ထပ်ကြခြင်းနဲ့ကြာနေလောက်မှာပေါ့ကျမအတွက်ကတော့အဲ့ဒီဖြစ်နိုင်ခြေတွေအားလုံးကြားမှာကြွာချားချက်တိတ်အထွေထူးမရှိသလိုပဲနာကြွာချားချက်အထွေထူးမရှိဘူးဆိုပေမဲ့မစင်စားဘဲတော့မနေနိုင်ဘူးဒီမှာစင်စားစရာလွယ်နေတခြားဘာမှလုပ်စရာမရှိဘူးကိုကျမစားလည်းမစားသွားစရာနေရာလည်းမရှိကျမအပြင်တခြားဘသူမှလည်းမရှိဘူးပတ်ဝန်းကျင်ကလည်းဟင်းလင်းပြင်းနေလေ
ဒီတော့လှုပ်ရှားကတွေးတာစဉ်းစားတာစိတ်ကူးရင်တာတွေပေါ့ဒီရောက်ကြတဲ့ကျမလုပ်နေကြတာဒါတွေစီပဲဒီလိုကိစ္စတွေဖြစ်နေတာကျမတစ်ယောက်တည်းဟုတ်ချင်မှာဟုတ်မယ်လို့လည်းခဏခဏတွေးမိတယ်ဒီလိုဆိုအလားတူအပေးယူမျိုးလုပ်ခဲ့တဲ့ကျမတို့တခြားတစ်ယောက်ယောက်လည်းတခြားတနေရာရာမှာရှိကျင်လဲရှိမယ်သူလည်းအခုကျမစဉ်းစားတာမျိုးစဉ်းစားရင်စဉ်းစားနေမယ်ပေါ့လေဒါပေမဲ့ဒီလိုဖြစ်ချင်မှလည်းဖြစ်မှာပါအဲ့ဒီလိုတခြားတစ်ယောက်ယောက်ဆိုတာရှိကျင်မှလည်းရှိမှာပေါ့လေနေသစ် 23 October 2021ဖတ်ရှုသူစိတ်မြများစဉ်ဂျေဆုတမန်ရှင်